ယောမဩရစာခန်းကြီး7အငယ်1မှ10တို့ဖြစ်လျင်ဘုရားသခင်သည်မိမိလူမျိုးကိုပယ်တော်မူပြီလောဟုမေးတော်ပယ်တော်မမူဟုဆိုရ၏ငါပင်ဣသရေလလူဖြစ်၏အာဗြဟံအမျိုးဗိယံမင်အနွယ်ဖြစ်၏ဘုရားသခင်သည်အထက်ကတိမှတ်တော်မူသောမိမိလူတို့ကိုပယ်တော်မမူပရောဖက်ဧလိယကအိုထာဝရဘုရားသူတို့သည်ကိုရောဤပရောဖက်များကိုတတ်ကြပါပြီကိုရောဤရစ်ပလင်များကိုဖြိုဖျက်ကြပါပြီအကျွန်ုပ်တယောက်တည်းကြံရစ်၍အကျွန်ုပ်အသက်ကိုပင်ရှာကြပါ၏ဟုဘုရားသခင်ရှေ့မှဣသရေလမျိုးတစ်ဖက်၌လျှောက်ထားသည်ဟုကျမ်းစာ၌ပါသောအကြောင်းကိုသင်တို့သည်မသိကြသလောထိုတို့လျှောက်သောအခါအဘယ်သို့ဗျာဒိတ်ထားတော်မူသည်ဟုမူကားဗာလရှိ၌ဒူးမထောက်သောလူ9,000တို့ကိုငါအဖို့ငါကြံကျွင်းစေပြီဟုမိန့်တော်မူ၏ထိုနည်းတူယခုကာလတွင်ပင်ကျေးဇူးတော်အတိုင်းရွေးကောက်တော်မူသောအကျွင်းကြံရှိသေး၏ကျေးဇူးတော်အားဖြင့်ရှိလျင်ကိုကျင့်သောအကျင့်အားဖြင့်မရှိရှိလျင်ကျေးဇူးသည်ကျေးဇူးမဟုတ်ကိုကျင့်သောအကျင့်အားဖြင့်ရှိလျင်ကျေးဇူးအားဖြင့်မရှိရှိလျင်ကိုကျင့်သောအကျင့်သည်အကျင့်မဟုတ်တို့ဖြစ်လျင်အဘယ်သို့နည်းဣသရေလလူတို့သည်ရှာသောအရာကိုမတွေ့မရကြရွေးကောက်တော်မူသောသူတို့သာတွေ့ရကြ၏ကျွင်းသောသူတို့ကိုမှောင်မိုက်ဖုံးလွှမ်း၏ထိုတို့၏ညီကျမ်းစာလာသည်ကားဘုရားသခင်သည်အိတ်ချင်သောသဘောကို၎င်းမမြင်နိုင်သောမျက်စိကို၎င်းမကြားနိုင်သောနားကို၎င်းထိုသူတို့အားပေးတော်မူပြီဟုလာ၏ထိုကျမ်းစာချက်သည်ယနေ့တိုင်အောင်ပြည့်စုံသည်ဒါဝိဒ်၏စကားဟုမူကားသူတို့စပွဲသည်သူတို့၌ကြော့ခွင်းတော်၎င်းဂျမ်းတော်၎င်းထောင်ချောက်တော်၎င်းခံထိုက်သောအပြစ်တော်၎င်းဖြစ်ပါစေသူတို့သည်မမြင်နိုင်အောင်မျက်စိကွယ်ပါစေသူတို့ကြောသည်လည်းအစဉ်ကုန်းပါစေဟုလာသည်အငယ်7မှ16တို့ဖြစ်လျင်ဣသရေလလူတို့သည်လဲ၍နေရသည့်တိုင်အောင်ထိမိကြပြီလောဟုမေးတော်လဲ၍မနေရကြသူတို့၏စိတ်ကိုနှိုးဆော်เสียအကြောင်းရှိစေခြင်းငှာသူတို့၏လဲခြင်းအပြင်ကယ်တင်တော်မူခြင်းကျေးဇူးသည်တပါးမျိုးသားတို့၌တက်ရောက်လေ၏သူတို့၏လဲခြင်းအရာသည်လောကီသားတို့၏စီးပွားကို၎င်းသူတို့၏ရှုံးခြင်းအရာသည်တပါးမျိုးသားတို့၏စီးပွားကို၎င်းပြုစုလျင်သူတို့၏ပြည့်စုံခြင်းအရာသည်တာ၍ပြုစုမည်မဟုတ်လောထိုတို့ဆိုသောငါသည်တပါးမျိုးသားတို့နှင့်ဆိုင်သောတမန်တော်ဖြစ်သည်နှင့်အညီထိုတမန်တော်၏အရာကိုချီးမွမ်းလျက်ငါအမျိုးသားချင်းတို့၏စိတ်ကိုတခုခုအားဖြင့်နှိုးဆော်၍အချို့တို့ကိုကယ်တင်ခြင်းငှာတပါးမျိုးသားဖြစ်သောသင်တို့အားဆိုရသည်ထိုသူတို့ကိုပယ်တော်မူခြင်းအရာသည်လောကီသားတို့၏မိတ္တဟာယဖွဲ့ခြင်းအကြောင်းဖြစ်လျင်သူတို့ကိုသိမ်းဆည်းတော်မူခြင်းအရာသည်တေခြင်းမှထမြောက်ရှင်ပြန်ခြင်းကဲ့သို့ဖြစ်လိမ့်မည်မဟုတ်လောအဦးနယ်သောမုတ်စိမ်းသည်တန့်ရှင်းလျင်တပုံလုံးတန့်ရှင်းလိမ့်မည်အမြင့်တန့်ရှင်းလျင်အခက်အလဲများလဲတန့်ရှင်းကြလိမ့်မည်အငယ်16မှ24အချို့သောအခက်တို့ကိုချိုးဖဲ့ပြီးမှရိုင်းသောတန်လွင်ပင်ကြီးဟုသောတင်ကိုအထက်ငုံ၌ဆက်၍စိုက်သည်ဖြင့်အခက်များနှင့်အတူတန်လွင်ပင်အမြင့်ကို၎င်းအစီဩဇာကို၎င်းဆက်ဆံလျင်ချိုးဖဲ့သောအခက်တို့ကိုကဲ့ရဲ့ဝါကြွားခြင်းမရှိနှင့်ဝါကြွားလင်မူကားတင်သည်အမြင့်ကိုမဆောင်အမြင့်သည်တင့်ကိုဆောင်၏ငါကိုဆက်၍စိုက်ခြင်းငှာထိုအခက်တို့ကိုချိုးဖဲ့ပြီဟုသင်ဆိုပြန်လျင်မှန်စေတော့မယုံကြည်သောစိတ်ရှိသောကြောင့်သူတို့ကိုချိုးဖဲ့သည်ဖြစ်၍သင်သည်ယုံကြည်ခြင်းအားဖြင့်သာတည်၏မာနစိတ်မရှိစေနှင့်ကြောက်ခြင်းစိတ်ရှိစေလော့အကြောင်းမူကားဘုရားသခင်သည်ပဂတိအခက်များကိုနှမျောတော်မမူလျင်သင်တို့ကိုနှမျောတော်မူမည်လောတို့ဖြစ်၍လဲသောသူတို့၌ပြင်းစွာစီရင်တော်မူခြင်းကို၎င်းကျေးဇူးတော်၌သင်သည်တည်နေလျင်သင်၌ပြုတော်မူသောကျေးဇူးတော်ကို၎င်းဤနှစ်ပါးကိုအောက်မေ့လော့ကျေးဇူးတော်၌မတည်မနေလျင်သင်သည်လည်းခုတ်ပစ်ခြင်းကိုခံရမည်
သူတို့သည်မယုံကြည်သောစိတ်ပြောက်လျင်အပင်၌တဖန်ဆက်၍စိုက်သောအခွင့်ကိုရကြလိမ့်မည်သူတို့ကိုတဖန်ဆက်၍စိုက်ခြင်းငှာဘုရားသခင်တတ်နိုင်တော်မူ၏အဘယ်သို့နည်းဟုမူကားပဂတိရိုင်းသောတန်လွင်ပင်မှတင့်ကိုခုတ်ယူ၍ကောင်းသောတန်လွင်ပင်၌ပဂတိကိုမလိုက်ဘဲဆက်၍စိုက်သည်မှန်လျင်ပဂတိအခက်ဖြစ်သောထိုသူတို့သည်မိမိတို့တန်လွင်ပင်ကိုဆက်၍စိုက်သောအခွင့်ကိုတာ၍ရကြမည်မဟုတ်လောအငယ်25မှ36ဤကိုယ်တို့သင်တို့သည်ဝါကြွားသောစိတ်မရှိစေမည်အကြောင်းတပါးမျိုးသားအပေါင်းတို့သည်မဝင်မီတိုင်အောင်ဣဒရေလလူအချို့တို့ကိုမှောင်မိုက်ဖုံးလွှမ်းခြင်းအကြောင်းဒီဟုသောနက်နဲသောအရာကိုမသိဘဲနေစေခြင်းငှာငါအလိုမရှိထိုတို့ကျမ်းစာနှင့်ညီဣဒရေလလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်ကြလိမ့်မည်ကျမ်းစာချက်ဟုမူကားကယ်လွတ်သောသခင်သည်ဇိအုန်တောင်၌ပေါ်ထွန်း၍မတရားသောအမှုကိုယာကုပ်အမျိုးသားတို့မှလွှဲတော်မူလက်တံသူတို့အပြစ်များကိုငါပယ်ရှင်းသောအခါသူတို့၌ငါပေးသောပရိညင်တရားသည်ထိုသို့သောတရားဖြစ်၏ဟုလာသည်သူတို့သည်ဧဝံဂေလိတရားအားဖြင့်မူကားသင်တို့အကြောင်းကြောင့်ရန်သူဖြစ်ကြ၏ရွေးကောက်တော်မူခြင်းအားဖြင့်မူကားဘိုးဘေးများအကြောင်းကြောင့်ချစ်သူဖြစ်ကြ၏အဘယ်သို့နည်းဟုမူကားဘုရားသခင်ပေးသနာတော်မူခြင်းခေါ်ထားတော်မူခြင်းကျေးဇူးသည်ဖောက်ပြန်ခြင်းသဘောမရှိသင်တို့သည်အထက်ကဘုရားသခင်၏စကားတော်ကိုနားမထောင်ဘဲနေတော်လဲယခုတွင်သူတို့နားမထောင်ခြင်းအမှုအားဖြင့်တနာတော်မူခြင်းကိုခံရသကဲ့သို့ထိုနည်းတူသင်တို့ခံရသောတနာတော်မူခြင်းအားဖြင့်သူတို့လည်းတနာတော်မူခြင်းကိုခံရမည်အကြောင်းယခုတွင်သူတို့သည်နားမထောင်ဘဲနေရကြ၏ဘုရားသခင်သည်လူအပေါင်းတို့ကိုတနာတော်မူခြင်းအခွင့်ရှိစေခြင်းငှာလူအပေါင်းတို့ကိုနားမထောင်ခြင်းအဖြစ်၌ချုပ်ထားတော်မူ၏ဘုရားသခင်၏ပညာနှင့်ဉာဏ်တော်သည်အလွန်ကျယ်ဝန်းနက်နဲစွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမျှစစ်၍မကုန်နိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်ထာဝရဘုရား၏စိတ်တော်ကိုအဘယ်သူသိသနည်းထာဝရဘုရားနှင့်အဘယ်သူသည်တိုင်ပင်ဘက်ပြုသနည်းကျေးဇူးဆက်တော်မူရမည်အကြောင်းထာဝရဘုရား၌အဘယ်သူသည်ကျေးဇူးပြုဘူးသနည်းခတ်သိမ်းသောအရာတို့သည်ကိုရော့အထဲက၎င်းကိုရော့အားဖြင့်၎င်းကိုရော့အဖို့လုံငါ၎င်းဖြစ်ကြ၏ကဘာဆက်ဆက်ဘုံကြီးတော်မူစေတည်းယောမဩရစာအခန်းကြီး7အငယ်1မှ8ဤကိုယ်တို့အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွေသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားဆက်ကပ်ခြင်းဒီဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိကြောင်းဘုရားသခင်၏ကရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏သင်တို့သည်လောကီပုံသဏ္ဍာန်ကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော့သင်တို့သည်ကိုယ်ကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်ဘဲဘုရားသခင်သည်လူအသေးသေးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုယ်ကိုလျောက်ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောကျေးဇူးတော်ကိုအမိပြုလက်သင်တို့တွင်ရှိသမျှသောသူတို့ကိုမှားထား၏ဥပမာကားကိုယ်တစ်ခု၌အင်္ဂါအများရှိသည်ဖြစ်၍ထိုအင်္ဂါများသည်ဆောင်ရွက်เสียအမှုတစ်ခုတည်းမရှိတကဲ့သို့ထို့အတူအများဖြစ်သောငါတို့သည်ခရစ်တော်၌တကိုယ်တည်းဖြစ်၍အတီးအတီးအင်္ဂါချင်းဖြစ်ကြ၏ထိုသို့ပေးတော်မူသောယေရှုတော်အတိုင်းငါတို့သည်အတီးတီးပြပြသောဆုများကိုခံရသည်ဖြစ်၍ပရောဖက်အရာရှိလျင်ယုံကြည်ခြင်း၏ပမာဏကိုရသည့်အတိုင်းပရောဖက်ပြုကြကုန်အံ့ဓမ္မဆရာအရာရှိလျင်ဓမ္မဆရာ၏အမှုကိုဆောင်ရွက်ကြကုန်အံ့ဆုံးမဩဝါဒပေးသောသူသည်ထိုအမှုကိုဆောင်ရွက်စေနှိုးဆော်သွေးဆောင်သောသူသည်ထိုအမှုကိုဆောင်ရွက်စေအစွန့်အကျဲဝေငှသောသူသည်လစ်လူသောစိတ်နှင့်ဝေငှစေ
အုတ်ချုပ်သောသူသည်လုံလဝိရိယနှင့်အုတ်ချုပ်စေမဆတနာခြင်းအမှုကိုပြုသောသူသည်စေတနာစိတ်နှင့်ပြုစေအငယ်9မှ73မေတ္တာစိတ်သည်ရှုပ်ဝဲခြင်းနှင့်ကင်းစေလော့ဆိုးညစ်သောအမှုကိုဆက်ဆုပ်ယွန်ရှာကြလော့ကောင်းမွန်သောအမှု၌မှီဝဲစည်းကပ်ကြလော့ဤကိုချစ်ချင်းရာမှာပဂတိပေါက်ဖော်ခဲ့သို့တယောက်ကိုတယောက်စုံမဲ့ကြလော့ချီးမွမ်းခြင်းအရာမှာသူတစ်ပါးကိုကိုယ်ထက်ချီးမြှောက်ကြလော့အားထုတ်ခြင်းအရာမှာပြင်းခြင်းမရှိဘဲလျက်စိတ်တန်းသဖြင့်သခင်ဖျား၏အလိုတော်သို့လိုက်၍အားထုတ်ကြလော့မျော်လင့်လျက်ဝမ်းမြောက်ကြလော့ဆင်းရဲဒုက္ခရောက်သောအခါတီးခံကြလော့ဆုတောင်းပတနာပြုခြင်းမှုကိုအမြဲပြုကြလော့တန်ရှင်းသူတို့သည်ဆင်းရဲသောအခါဝေငှပေးကမ်းကြလော့အာဂန္တုတို့အားဧည့်သည်ဝတ်ကိုကြိုးစား၍ပြုကြလော့အငယ်14မှ19သင်တို့ကိုညှင်းဆဲသောသူတို့အဖို့မေတ္တာပို့ကြလော့ကျိန်ဆဲခြင်းကိုမပြုမေတ္တာပို့ခြင်းကိုသာပြုကြလော့ဝမ်းမြောက်သောသူတို့နှင့်အတူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နှင့်အတူငိုကြွေးခြင်းကို၎င်းပြုကြလော့အချင်းချင်းစိတ်တဘောတညီတညွတ်ထီရှိကြလော့ဂုံစည်းစိမ်ကိုငှက်ကွက်ခြင်းမရှိကြနှင့်နှိမ့်ချသောသူတို့ကိုအပေါင်းအဖော်လုပ်ကြလော့ငါသည်ပညာရှိ၏ဟုကိုမထင်ကြနှင့်အဘယ်သူကိုမျှရန်တုတ်မမူကြနှင့်လူအပေါင်းတို့ရှေ့မှတင့်တယ်လျောက်ပတ်သောအကျင့်ကိုကြံစီကြလော့အငယ်16မှ21တင်တို့သည်တတ်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်အတင့်နေကြလော့ချစ်သူတို့သူတစ်ပါးသည်တင်တို့ကိုပြစ်မှားလျင်ကိုယ်တိုင်အပြစ်ပြန်၍မတုံ့ကြနှင့်အမျက်တော်ကိုအခွင့်ပေးကြလော့ကျမ်းစာလာသည်ကားငါသည်အပြစ်တရားကိုစီရင်ပိုင်၏အပြစ်နှင့်လျောက်ငါဆက်ပေးမည်ဟုထာဝရဘုရားမိန့်တော်မူ၏ထိုကြောင့်သင်၏ရန်သူသည်မွတ်သိပ်လျင်လှုပ်ကြွေးလော့ရေငတ်လျင်တောက်เสียဖို့ပေးလော့ထိုတို့ပြုလျင်သူ၏ခေါင်းပေါ်၌မိခဲကိုပုံထားလိမ့်မည်အဆိုးအားဖြင့်အရှုံးမခံနှင့်အကောင်းအားဖြင့်အဆိုးကိုနိုင်လော့